နိုင်ငံတော်တိုင်ပင်ခံပုတ်ကိုဒေါအောင်ဆန်းစုကြည်ရဲ့လမ်းညွှန်ချက်နဲ့အညီသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသူရဦးအောင်ကိုဦးဆောင်ပြီးတော့မြန်မာလွတ်လပ်ရေးပြည်သူ့ကဗိုလ်ချုပ်အောင်ဆန်းဘဝအကြောင်းကိုရိုက်ကူးမယ်အောင်ဆန်းရုပ်ရှင်နဲ့ပတ်သက်ပြီးတရားဝင်ဆိုရှယ်မီဒီယာစာမျက်နှာများမိတ်ဆက်အသိပေးခြင်းအခမ်းအနားပြုလုပ်ခဲ့ပါတယ်လတ်ရှိအချိန်မှာတော့ရုပ်ရှင်ရိုက်ကူးထုတ်လုပ်ရေးလုပ်ငန်းကော်မတီဖွဲ့စည်းထားပြီးအောင်ဆန်းရုပ်ရှင်ကြီးကိုနိုင်ငံတကာအဆင့်မီရိုက်ကူးထုတ်လုပ်နိုင်ဖို့ကြိုးပမ်းနေတဲ့အကြောင်းနဲ့ပတ်သက်ပြီးအောင်ဆန်းရုပ်ရှင်ရဲ့ဒါရိုက်တာဖြစ်သူဦးလူမင်းကအခုလိုပြောပါရစေ။ကျွန်တော်ကတော့ဒီရုပ်ရှင်ဇာတ်ကောင်မှာဒါရိုက်တာဖြစ်ရောဒါကော်မတီရဲ့လည်းပဲလူရင်းမှုနှစ်ဒီလေးရောဆောင်ရမယ်ဦးလူမင်းဖြစ်ပါတယ်။ဥစ္စာဘဝတော့အောင်ဆန်းရုပ်ရှင်ဇာတ်ကောင်ကကတ်စတီဒါရိုက်တာဖြစ်ပါလို့ဆောင်ရမယ်ကျွန်တော်ဒီနေ့ထုတ်လို့ရတော့ကျွန်တော်တို့စာညိုတန်ဒီစာကောင်ဒီရဲ့ဥက္ကဋ္ဌအနေနဲ့ပတ်ဖို့ဆောင်ရွက်တော့မှာဖြစ်ပါတယ်။ဥထုံးအောင်ဆိုတာတော့ဒါကြောင့်ဥထုံးအောင်ဆိုတာတော့ဒီနောက်ဆုံးရုပ်ရှင်စာကားရဲ့percussion manager ပေါ့။အဲ့ဒီတိတ်တော်ကိုဆောင်ရွက်မှာပါ။ဒါကကိုစိုးကျော်စံကတော့ဒီကရဲ့ထပ်ထွက်တာဖြစ်တော်ဒီဆောင်ရွက်ဖို့တတ်တော့ကျွန်တော်တို့ဆွေးနွေးကြရဲ့ policy တွေဖြစ်ပါတယ်။ Now လူပိုင်းလူပိုင်းတို့ထပ်မံတိုးချဲ့တာလေအဲဒီ policy ရတယ်ကျွန်တော်တို့တို့အချက်နဲ့တတိယကိုကြည့်ပြီးတောင်းလဲပြီးဆောင်ရွက်တာဖြစ်ပါတယ်။ဒီလိုလားဆီအင်းနေဆလာကစနေပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်တို့ဒီတတ်တော့အခြေအနေမှာကျွန်တော်တို့အခက်အခဲဆုံးအပိုင်းဟာဒီဇက်ညိုးရေးတာပြုစုခြင်းဖြစ်ပါတယ်။အကြောင်းအရာအချက်နဲ့အားလုံးဟာတကယ်ဖြစ်ရမှာတမိုင်းထောက်ထားတွေကိုအခြေခံပြီးတော့ဇာတ်လမ်းခွဲဇာညုပ်ပြုစုရတာဖြစ်တယ်ကျွန်တော်တို့ကအခန်းစဉ်ပြီးရတဲ့အမြတမိုင်းသူတွေသူတေသနာပညာရှင်တွေနဲ့ထပ်ခါလဲလဲအပြန်အလှန်စီစစ်ရပါတယ်ကိုကျုံနဲ့ပတ်သက်တဲ့တမိုင်းကြောင်းများပါလေစာရေးဆရာများစွာကိုတွင်းကြည့်ရများစွာရေးသားထားတဲ့စာအုပ်ပေါင်းများစွာရှိတာဖြစ်တဲ့အတွက်ပဲအကြောင်းအရာအမှန်ကန်ဆုံးဖြစ်နိုင်တဲ့ဒီဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့အချင်းချင်းအထက်ထက်သမိုင်းပညာရှင်တွေနဲ့ကျွန်တော် C90 ပြီးလိုက်ပြည့်ပြည့်ပြည့်ချက်ရှိပြီးတော့ပြန်ပြီးတော့ချလာလိုက်အခုဆိုလို့ရှိရင်ကျွန်တော်တို့အားလုံးပေါင်း116စင်းအထိကျွန်တော်တို့ရှိပြီးပါပြီဒီ116စင်းကိုလည်းသမိုင်းသူတွေဒီပညာရှင်တွေစီကိုကျွန်တော်တို့ပို့ပြီးတော့အတည်ပြုချက်တောင်းထားပါတယ်ကျွန်တော်ဟိုရဲ့ negative မှာရလိမ့်မယ်လို့ပြောနေပါတယ်အဲ့ဒါပြီးသွားရင်တော့တစ်ခါအထိုက်တာဖြစ်တဲ့ကျွန်တော်အနေနဲ့ရောအဘိုးမက်ဒီဇာညုပ်ပညာရှင်တွေအားလုံးလည်းအောင်ပြန်တိုင်ပင်ပြီးတော့ရုပ်ရှင်အနုပညာသဘောအရဇာညုပ်ကိုဘယ်လိုပြန်လဲပြောင်းလဲပြုပြင်ဖွဲ့စည်းမယ်ဆိုတဲ့အစစ်တွေလည်းကျန်ပါသေးတယ်ခင်ဗျလက်ရှိကတော့116စင်ကိုသမိုင်းသူတွေဒီပညာရှင်တွေစီကိုကျွန်တော်တို့ပြဖို့ထားပါတယ်ဒီနေရာမှာပြောနိုင်တာကတော့ဘုံချုပ်နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီရုပ်ရှင်အမျိုးအစားကတော့အထောက်အကူရုပ်ရှင်အမျိုးအစားဖြစ်ပါတယ်ဒါပေမဲ့ဘုရားအောင်ဆန်းနဲ့ပတ်သက်တဲ့အကြောင်းအရာအချက်နဲ့အားလုံးကတော့ဒီရုပ်ရှင်တကားထဲမှာပါဝင်မှာမဟုတ်ပါဘူး။တမိုင်းမှတ်တမ်းကတော့မဟုတ်ပါဘူး။အထုပ္ပတိရုပ်ရှင်ကိုစားဖြစ်ပါတယ်။အဲတော့အထုပ္ပတိရုပ်ရှင်လို့ဆိုတာနဲ့ရုပ်ရှင်ရဲ့ဇာလန်သဘောဇာလန်အနေနဲ့တက်ကြအစရှိတဲ့ဖြစ်နောက်ရုပ်ရှင်ကာရကရဲ့ခုယူတဲ့အချိန်ကာလကြာနေချင်းအစရှိတဲ့ဖြစ်အဲဒီသတ်မှတ်ချက်တွေအတွေ့အကြုံကျွန်တော်တို့ကအမှုပညာရတာရောက်စွာကျဆက်သွားမယ်ရုပ်ရှင်ကတာဖြစ်ပါတယ်။ယခုမဲ့အချိန်ကတော့ကျွန်တော်တို့ပြင်ဆင်ဥပ္ပေါ်မှာမူတည်ပြီးတော့အများကြီးဉာဏ်ခိုင်တယ်လို့ကျွန်တော်တို့အများဆုံးရည်ကူးနေအောင်ကျွန်တော်တို့ကြိုးစားနေပါတယ်။မူလရည်မှန်းချက်ကတော့2019ရဲ့မှာရည်ကူးပြီး2020မှာရုံတင်နိုင်ရေးရည်မှန်းချက်ထားပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်။ဒါပေမဲ့ကျွန်တော်တို့အချိန်ကာလဒါကျွန်တော်တို့ကရည်မှန်းချက်ထားပြီးကြိုးစားနေပေမဲ့နံပါတ်1ကတော့ဇက်ကားအည်သွေးကောင်းမှုဉာဏ်နံပါတ်1ပါ။အဲ့ဒီအတွက်ကျေရွေးအချိန်ကာလလိုအပ်ခဲ့မယ်ဆိုရင်တော့လေကျွန်တော်တို့နောက်ဆုံးအစည်းအဝေးမှာကျွန်တော်အစည်းအဝေးဆုံးဖြတ်ချက်အရာကတော့အချိန်ထပ်လိုအပ်မယ်ဆိုလို့ရှိရင်ကျွန်တော်အချိန်ထပ်ယူတော့တတ်နိုင်ဆုံးတော့လူ့ရည်ရွယ်ချက်တိုင်းဖြစ်အောင်ကျွန်တော်တို့ပြုစုပါမယ်။ဒါအပြင်အောင်ဆန်းရုပ်ရှင်နဲ့ပတ်သက်သမျှတရားဝင်သတင်းအချက်အလက်တွေကိုဆိုရှယ်မီဒီယာစာမျက်နှာတွေကနေတဆင့်မီဒီယာများနဲ့ပြည်သူလူထုထံကိုအသိပေးသွားမှာဖြစ်တယ်လို့သိရပါဗျ။အောင်ဆန်းရုပ်ရှင်တရားဝင်ဆိုရှယ်မီဒီယာစာမျက်နှာများမိတ်ဆက်အသိပေးခြင်းအခမ်းအနားကို2019ခုနှစ်မြောက်လွတ်လပ်ရေးနေ့ဖြစ်တဲ့ဇန်နဝါရီလ4ရက်နေ့မှာထူးထူးခြားခြားတိုက်တိုက်ဆန်ဆန်ကျင်းပရခြင်းမှာတော့မြန်မာလွတ်လပ်ရေးပြည်သူ့ကအမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းအနေနဲ့ဘဝတစ်လျှောက်လုံးမြန်မာနိုင်ငံကြီးလွတ်လပ်ရေးရအောင်အသက်ဆုံးကြိုးပမ်းခဲ့တာကိုအောက်မေ့တရိယတန်မိုးထားစီရန်အနှစ်သာရရှိရှိကျင်းပရခြင်းဖြစ်တယ်လို့သိရပါဗျ။